ညတကားပိတ်နေလဲအိပ်ပြီးတိတ်ဆိတ်ငေးငိုင်မခိုင်နဲ့အသေးငရဲလီလာငါလဲဖျားနေအချစ်ရီမင်းပမာလဲနှဆိုင်စဲညအချင်းကြခဲ့အဖျားနဲ့လူပူစာလောင်ကျွမ်းရောင်ရမ်းနေပေါ့နှွေပြာညများစကားတီတူရင်ခုန်တန်မျိုးလိုင်းပုတ်တန်မျိုးဟိုးအဝေးလွမ်းပွေတွေးသွားအဝေးကလားအနီးကလားငါအားညှို့ခေါ်အော်ဟစ်လှဲ့လေချစ်သူရဲ့အဲ့ဒီမှာရှိတဲ့လေနှင့်လွင်ပါအရေးများစွာငါလာပြောနေရဲ့ရဲတန်လူလူရှိုက်တန်လူလူငါငိုနေသလားနှလုံးသားဗဟုမအလင်းမဲ့အရက်များထန်သူတောင်မှန်တက်မြည့်ရတစီကာယံ၆လက်ခံရတောင်ဆက်ကန်းစလမ်းပြမဲ့ကင်းဟင်းလင်းပြင်တဲ့တကူတဲ့လှဲ့နေအချီအချီအချီအော်မီနေစေအမောင်ကိုတိုးဝင်တခင်ဤကြုံငါနင်းမြုပ်သွားခဲ့ရပါဘူး